ခုဆိုရင် Tasty Trip ခီးသွွားအစီအစဉ်ကနေရှာဖွေတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေဟာအပတ်စဉ်ပေါင်း60ကျော်လာခဲ့ပါပြီ။အခုတော့2015ခုနှစ်ကလည်းကုန်ဆုံးဖို့ရှိနေတော့တစ်နှစ်စာလုံးအတွက်အမှတ်တရဖြစ်စေမယ့်အကြောင်းအရာတစ်ခုကိုထပ်မံတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Tasty Trip အစီအစဉ်ဟာမြန်မာနိုင်ငံအနှံ့မှာရှိတဲ့ပြည်내နဲ့တိုင်းဒေသကြီးတွေအလိုက်မြို့ပေါင်း40ကျော်နဲ့တိုင်းရင်းသားဒေသကြီးရွာတွေကိုလည်းရောက်ရှိခဲ့ပြီးပါပြီ။ကျွန်တော်တို့ရဲ့ခီးစဉ်တွေကိုမှတ်မှတ်ရရအပြင်ပြောပြရမယ်ဆိုရင်တော့ကယားပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်နဲ့မန္တလေးမြို့မိုးကုံးမြို့စတဲ့ခီးစဉ်တွေအပါအဝင်မြန်မာနိုင်ငံအလယ်ပိုင်းကပုဂံမြို့ ARE တိုင်းဒေသကြီးတွေကဟင်္သာရမြို့နဲ့ညံအောင်မြို့ပဲခူးတိုင်းကပြည်မြို့ကရင်ပြည်နယ်တန်တောင်ကြီးမြို့နဲ့ရန်ကုန်မြို့ခီးစဉ်အကြောင်းတွေဖြစ်ကြပါတယ်။အထူးစီစဉ်တစ်ခုအနေနဲ့မှတ်မှတ်ရရရွေးချယ်ပြီးပြန်လည်တင်ဆက်ပေးမယ့်ခီးစဉ်ကတော့တောင်တန်းဒေသချင်းပြည်နယ်ရဲ့မြို့တော်ဟာခါမြို့ခီးစဉ်အကြောင်းပဲဖြစ်ပါတယ်။ဟာခါမြို့ဟာပြီးခဲ့တဲ့ဇူလိုင်လအတွင်းရင်ဆိုင်ခံစားခဲ့ကြရတဲ့ရေကြီးရေရှမ်းတဘာဝဘေးတွေနဲ့အတူမြေပြိုမှုတွေလည်းဖြစ်ပွားခဲ့ပါတယ်။ဒီလိုဖြစ်ပွားခဲ့ပြီးနောက်ပိုင်းမှာတော့ဟာခါမြို့ဟာပြောင်းရွှေ့ရမယ့်အခြေအနေထိဖြစ်ပေါ်ခဲ့ပါတယ်။လှပခဲ့တဲ့ဟာခါမြို့နဲ့နောက်တစ်ခါပြန်မြင်ခွင့်မရနိုင်တော့တဲ့ပျက်စီးဆုံးရှုံးခဲ့ရတာတွေကိုအမှတ်တရဖြစ်နေစေဖို့ဒီခီးစဉ်ကိုပြန်လည်တင်ဆက်ပေးလိုက်တာဖြစ်ပါတယ်ခင်ဗျာ။အတွက်ဟာခါမျိုးရဲ့ပထမဆုံးညဖြစ်ပါတယ်။ရာတီဥတုကလည်းဖလန်းချက်တောင်ပိုအေးနေတယ်လို့ခန်းစားရပါတယ်။ဒီနေ့ညအဖို့ကျမတို့အဖွဲ့အတွက်အမတ်တရကြံရစ်စရာတစ်ခုကိုတွေ့ဆုံလိုက်ရပါတယ်။ကျမတို့ရိုက်ကူးရေးအဖွဲ့ဆောက်ရောက်တဲ့ဒီညမှာပဲဟာခါမျိုးရိုးရအကအဖွဲ့ကဖိတ်ကြားခဲ့ပါတယ်။သူတို့ရဲ့ခွဲဆူးမျိုးနယ်စုအကအဖွဲ့အကြောင်းကိုမှတ်တမ်းတင်နိုင်အောင်လို့ ਨੇ ဒီရိုးရအကရဲ့သမိုင်းကြောင်းတွေသိရှိစေဖို့ဖိတ်ကြားတာဖြစ်တယ်လို့သိရပါတယ်။ကျမတို့အတွက်မိဘုံနဘေးကကပွဲသဘင်ဟာပျော်ရွှင်စိတ်လှုပ်ရှားစရာတွေဖြစ်လာမယ်လို့ယုံကြည်မိပါတယ်။စာလာမနာကီအေအန်ဆွန်လိုအေဇေတိလမိုအေအန်ကီလီအေဘုခုမာအေဆာယာဥမေဥမေဥမေဆာယာဥမေတွေကိုကပြတ်ဖြော်ပြီးမှုတစ်ခုကိုစတင်ပြီးတော့မိတ်ဆက်ပေးပါပါရှင့်ဒီနေ့ကဟာခါမျိုးကျွန်မပထမဆုံးရောက်တဲ့ညပါပဲဒီနေ့ညမှာဟာခါမျိုးရောက်ချင်းရာသီဥတုအချိန်တွေရဆိုရင်လေဒီမှာ10 degree centigrade လောက်ပဲရှိရရှင့်အရန်ကိုအင်းနေတဲ့အချိန်မှာအခုပြိတ္တများအနေနဲ့တွေ့ရတဲ့အတိုင်းပဲဒီမှာမီးပုံပွဲနဲ့အတူကပြတ်ဖြော်ပြီးနေတဲ့မြင်ကွင်းလေးကိုလည်းတွေ့ရမှာပါအခုကပြတ်ဖြော်ပြီးနေတာကတော့ချင်းလူမျိုးတွေထဲမှာမှခွဲဆုံမျိုးနဲ့သူကကပြတ်လေးရှိတဲ့မင်္ဂလာရှိတဲ့အကတမျိုးကိုကပြဖြော်ပြနေရရှင်ဒီကကဒီချင်းလူမျိုးတွေမှာမှခွဲဆူးမျိုးနဲ့သူတွေအနေနဲ့သူတို့ရဲ့ဆွေကြီးမျိုးကြီးတွေကအလှတန်းပေးတဲ့အခါမျိုးမှာနောက်ပြီးတော့တက်တက်ကူနေလိုမျိုးပွဲတော်ကြီးတွေမှာကပြလေးရှိပါတယ်အခုဒီကပြမှုရဲ့အဓိပ္ပာယ်အရဆိုရင်တော့သူကမင်္ဂလာရှိသေးတယ်ပြီးတော့သူတို့မှာရှိတဲ့ဖြစ်စည်းဥစ္စာတွေအနေနဲ့ဘလောက်တော့ချမ်းသာကြွယ်ဝနေပြီဒီချက်ပို့ပြီးတိုးဝစေဖို့အတွက်မင်္ဂလာပေါင်းနဲ့ပြည့်စုံအောင်ဆိုတဲ့တောင်းဆုပြုတဲ့အနေနဲ့ကပြရတဲ့အိပဲပဲဖြစ်ပါတယ်အခုဆိုရင်ခွဲဆူးမျိုးနဲ့သူ့ရဲ့လူငယ်မောင်နှံလေးတွေကနေပြီးတော့ညီညီညာညာကပြနေရလို့တွေ့ရပါတယ်ရှင်ကျမသူ့အကောင့်လေးလာကြည့်ရတဲ့အခါမှာခြေညောက်တယ်လက်ညောက်တယ်ခြေတိုးနောက်ဆုပ်လုပ်တယ်ပြီးတော့ဘေးလိုက်ရှက်ပြီးတော့ကပြရတဲ့သဘောတွေကိုတွေ့ရပါတယ်အခါကပထမတစ်ခါတည်ုံနေတော့ချက်ချင်းကပြတက်ဖို့အတွက်မလုံလောက်ဘူးရှင့်ဒါပေမဲ့ကျွန်မစူးစမ်းပြီးဝင်ကားကြည့်မယ်အဲ့တော့ပရိသတ်တွေအနေနဲ့လေဒီစီတင်ကိုကြည့်ရှုရင်းနဲ့သူတို့နဲ့အတူကျွန်မကပြတဲ့ညီငွေတွေပါမြင်ရမှာပါသူတို့လိုတော့ညီမမဟုတ်ဘူးပေါ့အားလုံးပဲဆက်လက်ပြီးတော့ရှူစားအားပေးကြပါနော်မနက်ဝင်ကားမရလားဒီကနာမည်ကို fan food ဖြဲတဲ့အကားလို့ခေါ်တယ်လို့သိရပါတယ်ပါဝင်ရမယ့်လူအရေးအတွက်သတ်မှတ်ထားခြင်းမရှိပဲကတတဲ့သူ၊ကနိုင်တဲ့သူ၊မိသူမဆိုပါဝင်နိုင်ပါတယ်။ဒါပေမဲ့ဒီလိုပါဝင်မယ်ဆိုရင်အမျိုးသားနဲ့အမျိုးသမီးအရေးအတွက်တူညီမှရတယ်လို့သိရပါတယ်။
မကူဝင်မီရဲ့ကနေရဲ့ကကယောက်ျားလေးတွေမိန်းကလေးတွေဆုံးကြဲကကြရဲ့ကပါရှင်ဒီကရဲ့အဓိပ္ပာယ်ကတော့လေမင်္ဂလာယူတဲ့သဘောအနေနဲ့ကတာပါသူသည်ဒီကကိုချင်းလူမျိုးရဲ့အနေနဲ့ကမင်္ဂလာရှိတဲ့အချိန်တွေမှာတားကောင်ဖမ်းမိတဲ့အချိန်မှာဂုံပြုတ်ပဲလုတဲ့အခါမျိုးမှာပြီးတော့ဖေးကြီးမျိုးကြီးရဲ့အနေနဲ့လှူမင်္ဂလာပေါင်းနေလုတဲ့အခါမျိုးမှာပြီးတော့နှစ်သက်ကူနေလို့ချိန်မျိုးမှာကရရှင်ဒီမဟုတ်ဒီကကိုဘယ်ရရဆက်ကတ်တာလဲစေတန်းအောင်လေအခုတပ်ပနနှစ်လဲ24ဟာရမ်းတက်တယ်နော်အကတပတ်ပတ်တာဒီမှာပါနေရပဲမောပါကြောက်ရာမမသေးပါဘူးမမဟုတ်လားအညာလုံးပေါတော့ကချင်းနေဗျာညာလုံးပေါတော့ကချင်းနေအေးမနော်အခုရာသူတို့ကလည်းရမ်းအေးနေဆိုအခုမိဘဝဲနေကြတာနှွေးသွားတာပေါ့နော်ဟုတ်ကဲ့နှွေးသွားတယ်နှွေးသွားတယ်ဟုတ်ပြီဒါနဲ့ဘောင်လေးနာမည်ဘယ်လိုခေါ်လဲဦးထောင်ဟုတ်ပါဦးထောင်อ่ะဟုတ်အာဂျန်မလေးနာမည်ရောရှန်တလေရှန်တလေอ่าဟုတ်ပြီအဲအကောင်လုံးကဒါဆိုရင်ဟိုခွဲဆွေးမျိုးနယ်တွေပဲလားဟုတ်ကဲ့ဟုတ်လားဒီဟာကမှာပဲနေကြတာပေါ့ဟုတ်ကဲ့ပါအမတင်းစီဖရစ်ဆိုတဲ့ခီးသားပရိုဂရမ်ကပါအားလုံးတွေ့ရဝမ်းသာပါတယ်ဟုတ်ကဲ့ဟောကမောင်လေးညီမလေးတွေတွေ့ရဝမ်းသာတယ်နော်ဒီကကိုညီမလေးတို့ကငငယ်ကလေးကခုနညီမလေးကိုမင်းမဆိုဆယ်လောက်ခရီးကခဲ့တယ်လို့ပြောတယ်မောင်လေးတို့ကကဘယ်နှစ်လောက်ကြာပြီလဲนานจนนี่ละจ๋าเลยดีกะกะไอ้คามาใส่แค่มาบลูคันซ่าอ่ะเลยเปียวเลยเปียวเลยเนี่ยกะสู้ฮะล่ะตะนิดกูบะนะจิ้งรอบกะเป็ดเลยดีกะอดิกะรอจรเราตะนิดมาปวยลั้นตะเป็นชิ้นโถปวยสู่ราสิเลยเปียนิดซิ2ต้านรอบผิดแท้โถปวยชิ้นนิดติกูปวยปอไอ้หลัวမျိုးจิ้งมาจรเรายูยายูยายินจิ้งหมู่อกะလေပွဲတွေပြင်ဖြိုးဖြီးပွဲတွေလောက်ဖြစ်တယ်ဗျတနှစ်တစ်ခါလောက်ဖြစ်တယ်ဗျအဲ့ဒီအကဖောင်းဖူဖြတ်တယ်လို့ခေါ်တယ်ဖောင်းဖူဖြတ်တယ်အကလို့ခေါ်တယ်အဲ့ဒီအကကျွန်တော်တို့ဖူးပွားခင်မှာအရင်တော့လော်ကီနတ်ကိုကိုတဲ့ချိန်မှာကြောက်သူတို့ရုပ်ရှားလေးတွေကသူ့ရဲ့အမျိုးသမီးကိုဂုံပြုတ်ပွဲလုပ်ပေးတဲ့ချိန်မှာအဲ့ဒီသူတို့အာဇောသားကြီးကအဲ့ဒီအမျိုးသမီးကိုဂုံပြုတ်တဲ့အနေနဲ့ဖြောဖြေကပြတဲ့အကဖြစ်ပါတယ်အခုနောက်ပိုင်းကျတော့အဲ့ဒီဖူးဘောခင်မှာပြုတ်လုခဲ့တဲ့ပွဲတွေမရှိတော့ဘူးအဲ့တော့အခုချင်းအမျိုးသားနေ့တို့ဟောချင်းကျူးရာပွဲခေါ်တော့ပွဲထုတ်ပွဲချင်းမှာကပြရတယ်နောက်ပြီးတော့လူကြီးလာတဲ့ချင်းမှာဖြောဖြေတဲ့အနေနဲ့ကပြဖို့တဲ့ကဖြစ်ပါတယ်ဒီမှာချလုံးမျိုးကျေးဇူးတင်ပါတယ်ဘယ်လိုပြောလဲကလုံးတကလုံးကလုံးတဟုတ်ကဲ့လားအလုံးမဲကလုံးတဟုတ်ကဲ့ပါရှင်ပြိတ္တများရှင်ဒီညအရန်ကိုပြောလဲကောင်းတဲ့ညလေးပါဟာခါမျိုးကဒီမှာတကယ်ကိုပျော်ရွှင်စရာကောင်းတဲ့ပျော်ရွှင်မှုတွေပြည့်ပေးပါတယ်ပြီးတော့နှွေးထွေးမှုတွေနဲ့တူလဲကြိုဆိုပါရရှင်ရာသီဥတုအရန်အေးချမ်းနေတဲ့အချိန်မှာအခုတွေ့ရတဲ့တိုင်းသားညီကောင်မတွေမတွေအားလုံးနဲ့ခင်ခင်မင်မင်နဲ့ကျမရင်ထဲမှာရန်တွေထွက်သွားပါတယ်မိဘဝင်ရပေးတဲ့အပူချိန်ကနည်းနည်းလေးပဲနှွေးသေးတာပါတိုင်းသားလူမျိုးတွေအားလုံးရဲ့ချစ်ခင်ရင်းနှီးမှုတွေကကျမတို့အနည်းရက်တွေအများကြီးပေးပါရှင်နောက်နေ့မှလည်းဟာခါမျိုးကကျမကိုဘယ်လိုမျိုးကြိုသုံးမလဲအားလုံးပဲဆက်လက်ပြီးတော့ကျမနဲ့တူလေ့လာကြည့်ရအောင်နော်
နေ့ကိုကျမနဲ့ရိုက်ခွေးအဖွဲ့သားတွေဟာဟောက်ခါမျိုးရက်ွက်တွေကိုတွားရောက်ပြီးလေးလာမှတ်တမ်းတင်มาဖြစ်ပါတယ်ကောင်းပေါ်မှာလှမ်းမြင်နေရတဲ့နေရာကဇေယောင်ရွက်ွက်လို့ခေါ်ရရှင်။ဒီဇေယောင်ရွက်ွက်ကဟာခမြို့ရဲ့အရှေ့ပိုင်းမှာရှိတာပါ။အရင်တော့ဒီရွက်ွက်ထဲမှာဇေးလေးတစ်ခုရှိခဲ့ဘူးရရှင်။အဲ့ဒါကိုအစွဲပြုတ်ပြီးတော့ဇေယောင်ရွက်ွက်လို့ခေါ်တာပါ။ဒါပေမဲ့အခုတော့အဲ့ဇေးမရှိတော့ပါဘူး။ကျမပြီးရင်အဲ့ဇေယောင်ရွက်ွက်ထဲကိုကျမသွားကြည့်မယ်ရှင်။အဲ့မှာရှိတဲ့အိမ်တွေရဲ့ပုံစံလေးကိုလည်းကျမလေ့လာခြင်းနဲ့ပြီးတော့အဲ့မှာရှိတဲ့သူတွေနဲ့လည်းတွေ့ပြီးတော့စကားသမီးလေးတွေပြောကြည့်ခြင်းနဲ့အဲ့ဒါကြောင့်ကျမသွားတဲ့ခါကျရင်ပရိသတ်တွေလည်းကျမနဲ့တူလိုက်ကြည့်ကြပါနော်။ဈေးဟောင်းရွက်ွက်ထဲမှာရှိတဲ့အိမ်တွေကတောင်ပတ်လမ်းတွေပေါ်မှာကပ်ပြီးအစီအီတိဆောက်ထားကြတာပါအများစုကသုံမိုးပြင်ကြောင်ပြင်ကအိမ်တွေဖြစ်ကြပါတယ်ဒါပေမဲ့တချို့အိမ်တွေကိုတော့တအိမ်လုံးတုတ်ကိုအသုံးပြုပြီးတိဆောက်ထားကြပါတယ်အိမ်နေရာတွေကိုပန်းရောင်အပြာရောင်အဆဲရောင်စသဖြင့်ဆေးရောင်တောက်တောက်လေးတွေတုတ်ထားတာကြောင့်အမြင်ဆန်းစေတာကတော့အမှန်ပါပဲရှင်ပြီးတော့ဒီဒေတာကထင်းရှူပေါ်တဲ့ဒေတာဖြစ်တာကြောင့်အိမ်အများစုကိုထင်းရှူသားနဲ့ဆောက်ထားတာကိုတွေ့ရပါတယ်ချင်းပြည်နယ်တွေကတချို့ကျေးရွာတွေမှာဆိုရင်အိမ်အမိုးတွေကိုတင်ပုံးကြောက်တွေနဲ့အမိုးကအဖြစ်အသုံးပြုကြတယ်လို့လည်းသိရပါတယ်။ဆိုင်။မင်္ဂလာပါရှင်။မင်္ဂလာပါ။ဟုတ်ကဲ့။ဟုတ်ရန်ကုန်လာတာရှင်ဒီဟာခေါ့အခုမှရောက်ဘူးတာလာလေတာပေါ့။ဟုတ်ဒါနဲ့အကောဒီမှာပစ္စည်းအများကြီးနဲ့ဘာတွေလုပ်နေကြတာလဲရှင်။ကျွန်တော်ကဒီလူမှုရေးကိစ္စပါကျွန်တော်ဖက်ကပွေးလောက်မယ်ဆိုရင်တော့ကျွန်တော်ဒီကိုအားကိုပွေးပေါ့နော်ဟုတ်ကဲ့ရက်ကွက်ကရှိတဲ့ဥခွက်ပကံတွေဟာငါပြင်အလိုမျိုးလာတဲ့ပွေးမှလာတဲ့လူတွေပေါ့အခန့်ပေါ့အဲ့လိုမျိုးလောက်ထားတာကျွန်တော်တို့မှာဒီခိုးတွေပါတွေငါဆရာတော့တိတ်မရှိဘူးဟုတ်ကဲ့အကြောင်းလို့ဒီလိုထားနဲ့လောက်ထားတာပါအော်ဟုတ်ကဲ့ပါအလှပွဲပါရှိရဆိုရက်ကွက်ကနေပဲဝိုင်းပြီးလောက်ပေးကြတဲ့သဘောပေါ့နော်ဟုတ်ဟုတ်ကဲ့ရေးနိုင်ရေးကိစ္စအကုန်လုံးပေါ့လေအော်ဟုတ်ကဲ့အဲ့တော့အခုဘာပွဲရှိလို့လဲရှင်ကွာဒီမင်္ဂလာဆောင်ပွဲပေါ့အော်မင်္ဂလာဆောင်ရှိလို့ဘယ်တော့လောက်မှလဲဒီနေ့ပေါ့ဒီနေ့အော်ဒီနေ့မင်္ဂလာဆောင်ပွဲရှိရဲ့အော်ဟုတ်ကဲ့ပါရှင်ဟုတ်ဒါနဲ့အကိုတို့ဒီရက်ကွက်မှာပဲမွေးလာကြရလားဒီမှာပဲကြီးလာကြရလားဟုတ်ကဲ့ဒီမှာကြီးတာတော့မဟုတ်ပါဘူးဒါပေမဲ့ဟိုတခြားရက်ကွက်ကနေပြောင်းလာတာပေါ့ကျွန်တော်တို့ဒီကဟာခါမြုပ်ဆိုတော့လေဒီရွာဖက်ကနေကျွန်တော်တို့ပြောင်းလာတာပေါ့အော်ဟုတ်ကဲ့ဒါပေမဲ့နေတာကျတော့20ကျော်ပြီအော်20တောင်ကျော်ပြီအော်ဟုတ်ကဲ့ပါရှင်အဲ့ဆိုရင်လေအာဒီရက်ကွက်ကရှိနေရလေဟာခါမြတ်မှာဒီရက်ကွက်ရှိနေရဘယ်လောက်ကြာပြီလဲရှင်ကိုရောအဲ့ဒါသိကြလားမသိရက်ကွက်ကြာတော့အတိကြာတော့မသိဘူးပေါ့ကျွန်တော်တို့ဒီရက်ကွက်ကဟာခါမြတ်ရဲ့အရင်ဆုံးနေရပေါ့နော်ဒီမြို့ဟောင်းလို့ခေါ်တာပေါ့ဟုတ်ကဲ့ဟုတ်အခုချိန်မှာတော်တော်ဇေယောင်းရက်ကွက်လို့ခေါ်တာပေါ့ဒီအရင်ဆုံးရှိတဲ့နေရပေါ့အရင်ဆုံးစီကားတဲ့နေရဟိုဖက်တွေကြာတော့ဒီနောက်မှာဖြစ်လာတဲ့ရက်ကွက်တွေပေါ့ဒီဟာအရင်ဆုံးရက်ကွက်ဆိုတော့ဒီဟာခါမြတ်တေကြရနေဒီရက်ကွက်ရှိပြီးသားပေါ့ဟုတ်ညီမလေးအခုဒီရက်ခွက်ထဲဝင်ပြီးတော့လမ်းလျှောက်ကြည့်လာတော့လေဘေးမှာတွေ့ရအိမ်လေးတွေတွေ့ရတာကဟိုသမိုးပြင်တောင်အိမ်လေးတချို့ကြတော့လဲတုတ်ကလေးကထားရလေတုတ်တေကပြီးဆောက်ထားတွေ့တယ်ဒါပေမဲ့ဟိုတောင်ကပိုင်းမှာမှီပြီးတော့ဆောက်ထားမို့လားမို့ကြည့်ရတာအသေးရတယ်ဟိုကအိမ်အောက်မှာထောက်ထားတဲ့တိုင်တို့ကြည့်ရအရင်အသေးရတယ်အဲ့ဒီမှာအိမ်ဆောက်တဲ့ပုံစံနည်းနည်းပြပြပါလားဟိုဒီမှာအိမ်ဆောက်ကအဲ့လိုမျိုးထောက်ပြီးဆောက်ဖို့အတွက်ကိုအချိန်ဘယ်လောက်ယူရတယ်ဘယ်လိုတွေဆောက်ကြလဲဆိုတာဟုတ်ကဲ့ဒီလိုမျိုးအိမ်ဆောက်တာကြတော့ကျွန်တော်တို့မှာကျတော့ဒီမှာအဖက်ကနေလာတဲ့အင်ဂျင်နီယာတွေတိတ်မခုံဘူးပေါ့ကျွန်တော်တို့ကိုယ့်ဟာကိုယ်ပေါ့ဟိုဒီယူရပုံစံမျိုးဖြစ်နေပြီပေါ့အင်ဆောက်တာဟိုအင်ဆောက်တာကျတော့အချိန်တအားယူတယ်ပြီးတော့ဟိုဒီမှာဖက်ကဆောက်တဲ့ပုံစံတော့တခြားစီဖြစ်နေတယ်ဒီဘက်မှာကျတော့ဟိုပေါ့ခရီတာတွေနဲ့ဒီမေတွေကိုဘုံလုံးကညှိတာပေါ့နော်ညင်ညှိတာပေါ့ဟုတ်ကဲ့မေရင်ဆုံးညှိတာပြီးတော့ဒီကတောင်ပေါ်ကဆိုတော့မင်းကတိတ်ညှိလို့မကောင်းမရဘူးအဲ့ဒါနဲ့ဟိုနည်းနည်းခြိုက်တဲ့နေရာကျတော့တိုင်ရှိကြီးထုတ်တယ်အဲ့လိုမျိုးပေါ့အဲဒီအင်ဆောက်ခုကကျွန်တော်တို့ဘက်ကနေဒီချင်းယူရကဒီကျွန်တော်တို့အထင်းမှာအိမ်ထင်းမှာဘာမှမရှိတော့မှအိမ်ကအကောင်းဆောင်ထား
အဲ့လိုမျိုးဟောဟိုယူရရှိရပေါ့ဟုတ်ကဲ့အဲ့ဒီခါကျတော့ကျွန်တော်လည်းအိမ်ဆောက်ဖို့ဆိုရင်တော်တော်လေးပြင်ဆင်ရတာပြီးတော့ဒီကဟာဟိုချမ်းသာတဲ့လူတိတ်မရှိဘူးဆိုတော့လည်းအိမ်ဆောက်ဖို့ကျတော့ဖက်ဆန်နဲ့လည်းဟိုဖြစ်တယ်ဆိုတော့နည်းနည်းအချင်ယူရတာပေါ့ဟုတ်အချင်ယူရတယ်ဆိုတာကိုဘလောက်လောက်အချင်ယူရတယ်နှစ်နဲ့ချီပြီးကြလားဟိုလနဲ့ချီလားနှစ်နဲ့ချီပြီးကြရယ်ဘယ်နှစ်တောင်ကြလဲကိုအိမ်တိန်ဆောက်ဖို့အိမ်တိန်ဆောက်ဖို့တော့ဒီတစ်တွေပါတွေကတို့ထင်မှာပဲတော့ရှာရတာပေါ့ဟုတ်သူသူများရှာပြီးသားဟာလည်းအဲ့လိုမျိုးဒီဟာခမ်းမြေမှာတစ်ဆက်တို့ပါလို့မရှိဘူးတစ်ဆက်မှာခါသေးဝေးဖို့လည်းမရှိဘူးအပြည့်တော့ဒီတစ်ဆင်းတွေလည်းဒီတိုင်းဝင်လို့မရဘူးလေဆိုရအဲ့ဒါဆိုတော့ကျွန်တော်က license ရှိတဲ့လူစင်မှာပဲသွားသွားဝေးတစ်တွေအဲ့အဲ့လိုမျိုးပြီးတော့ဟိုဘူထူဘူထာနဲ့တေးတာလည်းရှိတယ်သုံးပြီးနဲ့တေးတာလည်းရှိတယ်ပြီးမှဗာလေတမားတွေခုံမှကျွန်တော်ဒီအင်းဆောင်တာပေါ့အော်ဆိုနည်းနည်းတော့အချိန်ကြာတယ်ဒါပေမဲ့ဒီတစ်တွေပါတွေအကုန်လုံးဒီမှာရောက်ပြီဆိုရင်တော့အင်းဆောက်တာတစ်ပတ်နှစ်ပတ်လောက်နဲ့ပြီးတယ်อ๋ออดิกก็ล้ํามาเตเนียได้เฉยปิสิสุเนียได้เฉยมาจาเนียบ่อะสุสอบเป็ดเฉยอ่ะเราไม่จาอูบ่โอเคๆตุตุหมู่อกางฤส่วนแลไม่ชีอูบ่ดิหาจะไม่กางบ่โหโหเพ่ไอ้อเซ็งอย่างส่วนดิหมู่อกางฤบ่เนาะอ๋อโอเคไอ้ไอ้ตุหมู่อกางฤส่วนแลดิมาไม่ชีอูดิมาไม่ชีတော့มาเล่นมาหมาย่าล่ะมาเล่นมามาတော့จูนรุဒီတိုင်းဖုန်းနဲ့လှမ်းမှလို့ရတဲ့နေရာလေးရှိတယ်ပြီးရင်ကိုတိုင်းတွားပြီးတော့ဝေတဲ့နေရာလေးရှိတယ်ဆိုတော့ဒီအတွားပြတဲ့နှစ်တော်မှတပတ်ချို့ချို့ကြာတယ်ပြီးတော့ကားလည်းဒီကုန်တင်ကားတိတ်မရှိတော့ဖန်လုံကားနဲ့ပဲတရားတာဆိုတော့သူတို့မထိပ်ပေးဘူးဆိုရင်ဒီမရောက်ဘူးအော်အဘထိပ်ပေးတဲ့ထိဆောင်အဲအဘဖန်လုံကားနဲ့ဆိုတော့နည်းနည်းနည်းစီခွဲတဲ့နေရာတဲ့သဘောဖြစ်နေတာပေါ့အော်ဟုတ်ကဲ့ပါဟုတ်အဲ့ဆိုတသားကြတော့ဒီမှာအများဆုံးဟိုထင်းရှူသားပဲတုံးတာလားဒီဘက်ကထင်းရှူတွေထွက်တာများတယ်ဆိုလို့လေထင်းရှူသားပဲတုံးတယ်အများဖြစ်အော်ဟုတ်ကဲ့ဟိုပြင်ပြပေါ့ပြင်ပြအောက်ခံပြင်ပြအဲအဲ့လိုမျိုးနေရာမှာပဲနည်းနည်းပတ်တိမှာတောင်းကြတယ်တက်မာနဲ့တင်းရှုနဲ့ဆက်ပြီးတော့စောက်ကြတာပေါ့နော်ဟုတ်ကဲ့အဲ့ဆိုစိတ်ဝင်စားတာတခုချင်းဒီအိမ်အကာစောက်တာတော့ပုံမှန်တိုင်းစောက်သွားကြရယ်ပေါ့နော်ဒါပေမဲ့အဲ့အိမ်တိုင်ထောက်တဲ့အခါမှာအခုတွေ့တာတိုင်ကအဲ့တောင်းသေးကိုစိုက်ထားရလားတင်ယုံမဲတင်ထားရလားအဲ့တိုင်ထားတာစိုက်ထားတာဟုတ်ကဲ့ဖုန်းနီးစတော့မှဟိုတင်ယုံနဲ့မရဘူးစိုက်ကိုစိုက်ထားတာဥပမာမေးပြူမယ်ဆိုတော့မရတော့ဘူးလေအဲ့ဒါကြောင့်ဖောင်ဒေးရှင်းတော့ကောင်းကောင်းလေးလုပ်ထားတယ်။အောက်ကိုဘလောက်နဲ့နဲ့ဆိုက်ယူရလဲ။ဒါကျတော့မတူကြဘူးပေါ့။ဟိုသုံးပေလောက်နဲ့တက်ဟာလေးရှိတယ်။ပေလောက်နဲ့တက်ဟာလေးရှိတယ်။အော်။ဒီဖက်ကဘလောက်ပဲနဲ့နဲ့တူလို့ရတယ်ရေမထွက်ဘူး။အော်။ကျွန်တော်တို့ခုနပေအထိလဲတူတဲ့ယူရလေးရှိတယ်။ပြီးသုံးပေလေးပေလောက်နဲ့လည်းရတယ်။အနည်းဆုံးသုံးပေလောက်ကနေဆက်ပြီးတော့ခုနပေလောက်ထိတူကြရတယ်ပေါ့။အော်ဟုတ်ကဲ့ပါအဲ့ဒါဆိုဟာလေနေရတာပေါ့နော်အခုကတော့ကြည်ယုံပဲပေါ့ကြည်ယုံကတော့တိုင်းတောင်ကမောင်းမှာအိမ်လေးတင်နေရပေါ့တကယ်ကိုယ်တိုင်းနေနေရတဲ့သူတွေကရောလေးပါးရင်းအများကြီးတိုက်တဲ့ခါအိမ်တွေပါလှုပ်မနေဘူးလားဟင်အာတိတ်ဒီကလေတွေကတိတ်မပြင်းတော့လေလောက်တော့မလှုပ်ဘူးဒါမဲ့တခါတလေကြိုက်ရင်ဒီတမူးခွာတာလောက်တော့ရှိတယ်တမူးခွာတယ်လေတိတ်လို့လေတမူးဟာဒီတမူးတွေခွာအဲ့လိုမျိုးရောအော်အိမ်တော့လှုပ်မနေဘူးပေါ့အိမ်တော့တိတ်မလှုပ်ဘူးအော်ညီမထင်တာကြည်ရင်ကြည်ရင်လေဟာလေရန်တိုက်တဲ့ခါကျရင်အိမ်လုံးနေဒုက္ခဆိုပြီးတော့အဲ့တော်တော်တွေးပြီးတော့ကြောက်နေတာဟုတ်ကဲ့ပါဟုတ်ကဲ့အကောတို့အခုမင်းသမီးတွေအကုန်လုံးပြည့်စုံဖြစ်ပြအများကြီးကျေးဇူးတင်ပါတယ်ရှင်အကောတို့လုံလဆလုံလေးလည်းညီမရောက်လာရင်ပြတ်သွားတယ်အားလုံးဆက်လုပ်လို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်တွေ့ရပါမှာပါနော်ကျမအခုဆိုရင်နော်ဟာခမြို့ရဲ့ဈေးဟောင်းရွက်ကွက်ထဲကိုရောက်နေပါပြီရှင်ဒီရက်ကွက်ကတော့ဟာခမျိုးစတဲ့ကလေးကမြို့ဟောင်းအနေနဲ့ရှိခဲ့ကလေးကတည်ရှိနေခဲ့တဲ့ရက်ကွက်ဖြစ်ပါတယ်။အခုကျမဒီရက်ကွက်ထဲကိုရောက်လာတဲ့အခါမှာဒီကအိမ်ပုံသဏ္ဍာန်လေးတွေကသမုံပြင်တောင်အိမ်လေးတွေပါအများစုကတော့ဒါပေမဲ့တချို့အိမ်တွေကျတော့လေပြင်တောင်နိုင်ငံထက်သက်ကိုပဲနိုင်ငံအဖြစ်နဲ့အသုံးပြုပြီးတော့တိဆောက်ထားရလေကျမတွေ့ရတယ်ရှင့်။ဒီအိမ်တွေကိုဆောက်ဖို့အတွက်သူတို့အနေနဲ့နှစ်ချီပြီးတော့စူးစမ်းရတယ်လို့ပြောရရှင့်။တကယ်ကြတော့အိမ်ဆောက်တဲ့နေရာမှာတော့နှစ်နဲ့ချီပြီးတော့မကြပါနဲ့ဖြစ်စည်းတွေကိုစုဆောင်တဲ့အခါမှာလမ်းပန်းဆက်သွယ်ရေးအခြေအနေတွေကြောင့်သူတို့တွေတည်ရတဲ့အခါမှာတော်တော်လေးကိုခက်ခဲရှိရလို့ပြောပါတယ်တကယ်ကုတ်စီကိုလိုအပ်တဲ့တွတ်တွေပြင်တွေအားလုံးရောက်လာပြီဆိုရင်တော့အိမ်ဆောက်တာကသူတို့ပြောသွားတဲ့ပုံရဆိုရင်တလားတော့မကြပါဘူးရှင့်အချို့အိမ်တွေဆိုရင်တစ်ပတ်လောက်နဲ့တောင်ဆောက်လို့ပြီးရလို့ပြောပါတယ်အဲ့တော့ဒီမှာအခုမြင်တွေ့နေရတဲ့အရာတွေကကြတော့ဒီသမိုးတွေဆိုရင်မန္တလေးဘက်ကနေသူတို့လှမ်းမာတယ်တဲ့ဒါပေမဲ့ကားအနေနဲ့ကကြတော့ကွန်ကရစ်ကားတွေနဲ့တည်ရတာမဟုတ်တဲ့အတွက်ကြောင့်ခီးသွားတဲ့ဒီလူစီးသီးသန့်ကားတွေမှာပဲထည့်တာဆိုတော့နိုင်တလောက်ပဲတည်ရတဲ့အတွက်ကြောင့်ခွဲခွဲပြီးတည်ယူရတဲ့သဘောမှရှိနေပါတယ်။ဒီတော့အားလုံးပစ္စည်းတွေရောက်လာပြီဆိုတဲ့အခါကျရင်တို့ရဲ့အိမ်တွေကိုစပြီးတော့စောက်ကြရဲပေါ့။အဲ့မှာတစ်ခုရှိတာကအိမ်တွေရဲ့အောက်ခြေတိုင်တွေကဒီမှာကတောင်ကဘာပေါ်မှာမှီပြီးစောက်ရတာဆိုတော့တောင်ကဘာရဲ့
masang mu bama mudi bijo, tainu ye, niye ga, takunet kuma duba ushem. Ayo, engkang kang mu shi ang, foundation ane ne, tainu go tare niyama, tainu go, tang ye, adre mai ti, thore du bijo, sai jara ba. Ay ma le, cho ainu ga jaro, tong be lau ti be, sai de, tame de cho ainu ga jaro, kwana be lau ti sai ba re. Dajma ku, hakam yore nga ma, sui hang ya kwa go yao dong yao kai ma, di ma, di sao tare, ainu ye, ache ne, anyway, go blow down Joza Bio, Tisau Kare, so I go to my minion, Gila de Kama, Tia, Chella Driver. Break the train in LA. A coach Martin Saka, Jamia Rego, Diare Kama. Oh, how come you money in Jare, Lorenza Riga? Thoroma, she the love in Anne, Danazo Joza Bio, Nay, if you tomo to go, change I baby Joza Gayavala, so I go, break the linen, she got up with Tamari. ฮักคำยูกูยาวนี่จ้าเร่ไขมุชนเนี่ยกูยี่พูดฮะฮักคำกูยาวเช่นนี้มาเว้ยเพื่อสูมยูเนี่ยจู่ยี่เพิ่มฟูเพียร์เด็กกันเนี่ยโจจะเข้าไปเร่นอกจากนี้กูยาวจ้าเร่ไขมุชรู้ฮะสีห้องยี่กว่าเที่ยวกูตัวบีเอริกาเอ็นวีที่สาวบงจังกูมาแดนติงเกิดลูนี่แทนดูที่ชนเนี่ยตัวส่งสกับยูเกจ้าบาร์เร่ที่นี่มาโรที่สีห้องยี่กว่ากันเนี่ยตัวรูเบกูตัวบูชินีบาร์เร่เฮ้ยเดี๋ยวมีอะไรจีไรยาเอามาขมีอะ ฮักคำยูกูติดชาจีไลเมโซเองเกมีเก้าปงมิวชินีเรลุเทดากันวิกาเปียบยาวาเร่ย้าวายมีอย่างจะละละเนโซเองปูบีเทชาเรลุเลสุบาเร่ปีรอฮักคำยูกาเนี่ยมาในงานงานมิวรอริเรมาลูวีเนโซมิวบาลูวีงาจังลาวเพชิบาเร่จีเนมิวรอพิลุโซยาโยงซายามิวเลพิบาเร่โซยาโยงเนกาเนียวเดบะมาชินีลาบาถ้าจะเนียวเดบะมาวินเนอิจิตรปูมยาวาเร่ นอกจากนั้นฮักคำยูเอลันไนลูโลมาเอ็นไซน์เนลูดองกงเปียซียองชาเรสไซมีนยาวาเร่ตังบอเดดาพิเนรายเลมเปนสตัวยีวิลันนารีเอจ้าในไทยซาตาวเจเลจีเรลูเบียวจาวาเร่ปีรอฮักคำยูกามิดาซูไรลูโลมาที่บ้านในงานเรโกตัวยาอุดรลูกันจาดูเรชีเรลูเจต้ากันเรกาเบียวจาวาเร่คุ้มส่วนปูรังยาลาเร่ คุณยืนดูนี่อะไรกันหรอที่มีเรื่องมีผิดบาร์เร่ตัวยังปงเซียงกูจีไลเมสุยปัจจัยการเช็คกูจีมีอะไรดูขันซามีมาบ้าตัวกูฮักคาลืมยืนรู้เลยข้อบาร์เร่ฮักคามีเอาเพื่อเซมเอลเอาความมาดิชินีรับผิดบีเดี๋ยวถ้าเกิดว่ามาจากคณะสุดลูกเบียวเวซ่าทะเลชีเรนี่อะไรคุณเลยผิดบาร์เร่ที่เรื่องมีตัวไว้มาสบายกูที่ก้าใส่บิวจับบีเห็นซาตินันรู้เลยใส่บิวจับบาร์เร่ ไซเคนดีเวอพอมาโรเจ้าดาวนี่ก็วันยันนี้บาร์เร่เด็กวิ่งไปด่ารีเอาชินีเรื่อยมาแล้วพี่บิมบุตรดีเจ้าดาวนี่ก็ในจ้าดารีทวีนี่จาระกุเลตุยาบาร์เร่ไม่เคยไปดูเส้นอะไรเจ้าดารีเจ้าที่ไซเคนดีเวอตัวแทนทารีเย็บไปแลนด์วีเจสซี่กูเนลูเล่ตั้งดูโชกับพี่บาร์เร่ ปีนี้สุยาการ์โรปีสีดวารีย้ายไปดูอัตเตปียนเลปีดารีโดนกปีท้าบาร์เร่นักคู่การ์โรมีลูกพี่น้องในดารีย่าดีอุดมมั่นมั่นดารีย่าปุ่มมั่นเมียสีดารีเจ้าคุณเนี่ยเทมาสบายทั้งนั้นจ้าลาเรลูเลสุจ้าบาร์เร่
မွေးမြူရေးနဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းတွေကဟာခါမျိုးပေါ်မှာတည်တည်တတ်တာဖြစ်ထွန်းတာတော့မရှိပါဘူးခင်ဗျာ။အဲမြို့နီးကကြေးရွာတွေမှာတော့နန်းနောက်နဲ့ဝယ်မွေးမြူတာတွေတော့ရှိပါတယ်။တခြားကြက်ဘဲစိတ်စတဲ့အသားစားတရိတ်ဆန်တွေကိုမွေးမြူတာတွေကိုတော့မြင်ရခဲ့ပါတယ်။ဒီတရိတ်ဆန်တွေကိုတော့ဒီနယ်မွေးမြူရေးနဲ့ကုသရေးဦးစီးဌာနမှာစမ်းသပ်မွေးမြူဖို့ထိန်းချောင်းထားတာတွေကိုတော့တွေ့ခဲ့ရပါတယ်။အခုလေပြည်နယ်အစိုးရကနေအရင်မပြောက်စီမံကိန်းနဲ့အတူမွေးမြူရေးဗန်စနစ်နဲ့နိုစားနွားတွေကိုဟာခါမြို့နယ်နေပြည်ကျေးရွာမှာစတင်မွေးမြူနေပြီလို့လည်းသိရပါဗျ။ဒီနေပြည်ကျေးရွာကတော့ဟာခါမြို့ရဲ့အထက်ပိုင်း9မိုင်အကွာမှာတည်ရှိပါတယ်။အခုနိုစားနွားမွေးမြူဖို့ကိုဒီရွာကနေစတင်လုပ်ကိုင်မှာဖြစ်ပါတယ်ခင်ဗျာ။ဒီကနေ့မနက်ပိုင်းကျမတို့ရိုက်ကူးရေးအဖွဲ့အပြင်ကိုထွက်လိုက်တော့လက်ဖက်ရည်ဆိုင်တွေအရင်တုန်းကဈေးရောင်းဈေးဝယ်တွေနဲ့စီကားနေတဲ့ဆိုင်ကန်းတွေအားလုံးကိုတော့ကလောက်တွေနဲ့အခိုင်အမာပိတ်ထားတာကိုတွေ့လိုက်ရပါတယ်။လန်တလန်လုံးနဲ့ရှင်းနေရရှင်။အချိန်ကိုကြည့်လိုက်တော့မနက်၈နာရီရှိနေပါပြီ။တမျိုးလုံးကိုကြည့်လိုက်တော့အားလုံးပေါင်းမှဆိုင်၃-၄ဆိုင်လောက်ပဲဖွင့်ထားတာကိုတွေ့ရပါတယ်။ကျမတို့တွေမနက်စာစားဖို့ဆိုင်တွေပိတ်ထားတာကြောင့်မြို့သက်ဘက်ကတော့တွားပြီးတော့စားကြရပါတယ်ရှင်။ဆိုင်တွေဘာကြောင့်မဖွင့်ကြရပါလဲ။ကျမခုဆိုရင်ဟာခါမြို့မှာရှိတဲ့ဟာခါဘက်တစ္စတာရှေ့ကိုရောက်ရှိနေရဖြစ်ပါတယ်ရှင်။ဒီဖျားကြောင့်ပါဆိုရင်ဟာခါမျိုးအတွက်ဆိုရင်လည်းပထမဆုံးချင်းပြည်နယ်တစ်ခုလုံးအတွက်ဆိုရင်လည်းပထမဆုံးပေါ်ပေါက်ခဲ့တဲ့ဖျားကြောင့်ဖြစ်ပါတယ်။ဒီဖျားကြောင့်ကိုစတင်ပြီးတည်ထောင်ခဲ့တဲ့သူကတော့အမေရိကန်သာသနာ့ပြုဖုန်းတော်ကြီးကာဆန်ဖြစ်ပြီးတော့1908ခုနှစ်ဖေဖော်ဝါရီလ16ရက်နေ့မှာစတင်ပြီးတော့ဖွင့်လှစ်တည်ထောင်ခဲ့တာဖြစ်ပါတယ်ရှင်။အခုဆိုရင်နှစ်100ကျော်ပြီရှင်။ပြောလေကျမဒီဟာခါမျိုးကိုရောက်တဲ့အခါမှာတခုတတိထားမိလိုက်တာကဟာခါမျိုးသူမျိုးသားတွေကတနင်္ဂနွေနေ့ဆိုရင်မိမိတို့မှာဆိုင်တွေရှိရဆိုရင်လည်းဆိုင်တွေကိုပိတ်တယ်လုပ်ငန်းတွေရှိရဆိုရင်လည်းလုပ်ငန်းတွေကိုခေတ္တခဏရပ်နှားပြီးတော့ဖျားချောင်းတက်တဲ့အလုပ်ကိုပဲအာရုံစိုက်ပြီးတော့လုပ်ကြရရှင့် တနင်္ဂနွေနေ့ကိုနေ့ထူးနေ့မြတ်အဖြစ်ခံယူတော့အတင်းသူတင်သားဟုတင်ပြကြတော့ဒီတနေ့ကနေနဲ့မှာဘာမှမလုပ်ပဲနဲ့ဖရာတရားဝိ၌အခွင့်အာယူကြရတဲ့အနေရဲ့အဖြစ်သတ်မှတ်ကြတာဖြစ်ပါတယ် You raise me up so I can stand on mountains You raise me up to walk on stony seas I am strong when I ဘာတိုင်လူလက်ခွင့်ဆိုတာကလူခန်းစားချက်မှာအမြင့်ဆုံးပဲလို့ကျွန်တော်မြင်တယ်။ဘာအဲ့ဒါကြောင့်ကျွန်တော်တို့နိုင်ငံတော်မှာအစိုးရကဒီဥစ္စာကိုတော့ဒီဘာသာကိုတော့ဒီမှာမထားသင့်ဘူးဒီဘာတော့မထားသင့်ဘူးဆိုတော့တမျိုးပေါ့။ဒါပေမဲ့မြန်မာပြည်မှာခွင့်ပြုထားတဲ့ဘာသာဥပမာ၄-၅ခုလောက်ရှိတယ်ဆိုရင်အဲ့ဒီဘာသာတွေကလွတ်လွတ်လပ်လပ်လေလုံးမကုရဲ့ကုရဲ့ခန်းစားချက်no ပြောမှာကိုရဲ့ right ပေါ့နော် no ပြောမှာလူမျိုးအတွက်လည်းပဲကောင်းမယ်လို့ကျွန်တော်ထင်တယ်အဲ့ဒါကြောင့်ဒိုင်းပြည်အချမ်းတရားဖို့ no ပြောမှာလွတ်လွတ်လပ်လပ်နေနိုင်ဖို့ကတော့ဘာတိုင်းလူလက်ခွင့် no ပြောမှာစီမံတဲ့ဒီမိုကရေစီရနိုင်မယ်ဆိုတော့ကျွန်တော်ကအဲ့ဒါကိုပဲအမြဲတမ်းပဲစဉ်းစားနေတယ်ဆုလက်တောင်းတယ်ဒီနေ့အချိန်မှာတော့တစ်ချိန်ကလှပခဲ့တဲ့ဟာခါမျိုးလေးဟာတဘာဝဘေးအန္တရာယ်တွေခံစားခဲ့ကြရပြီးပါပြီ။အရင်တိတ်တွေစီကလှပခဲ့တဲ့မျိုးလေးအတိုင်းကျွန်တော်တို့ပြန်လည်တိစောက်ကြရမှာဖြစ်ပါတယ်။တာယာလှပတဲ့ချင်းတောင်ဂန်းကြီးတွေစီကျွန်တော်တို့ Tasty Trip အစီအစဉ်ကနေနောက်တစ်ခါခီးသွွားကြည့်ဖို့ကိုလည်းကြိုးစားနေပါဦးမယ်ခင်ဗျာ။ဟာခါမျိုးကြီးလှပစွာပြန်လည်ဥမော်လာနိုင်ဖို့ဖရဲသခင်ကောင်းကြီးပေးပါစေလို့ဒီနေရာကနေဆုတောင်းပေးလိုက်ပါတယ်။
ောက်တဲ့ highway လမ်းမှာများလေအချစ်ချင်းလေးတပုံညီညူရင်ခွေနေချင်းဆုံးလဲလမ်းများမဆုံးဘူးတို့တွေထိုင်ရကပါကြည်မေသွားမယ်သွားမယ် oh keep kiss at jamme walk on your magic in it